စ်အာဏာရှင်စနစ်ဆိုးရဲ့ရာဇဝတ်သားတဦးဖြစ်သူမီဂဲအချီကိုလစ်ကိုတောက်ချာနေကစပြီးအာဂျင်တီးနားမှာရှိတဲ့ကန်ယိုရဲမြို့တစ်မြို့မှာနေအခြေချုပ်ချခဲ့တာကြောင့်အာဂျင်တီးနားပြည်သူတွေဟာမာဒယ်ပလက်တာမြို့မှာတောက်ချာနေကဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဒီနေ့စောပိုင်းမှာတရားရုံးကကျန်းမာရေးအခြေအနေကြောင့်နေအခြေချုပ်ထားဖို့ခွင့်ပြုခဲ့ပါတယ်။အချင်းတော်ကနေကိုပိုင်အိမ်ကိုပြောင်းရွှေ့ဖို့အတည်ပြုခဲ့ပြီးဇနီးဖြစ်သူကိုလည်းသူ့ကိုပြုစုစောင့်ရှောက်ဖို့ခွင့်ပြုပေးခဲ့ပါတယ်။လူတပ်သမားလူမျိုးတုံးတက်ဖြတ်တဲ့သူတွေအတွက်ရှိတဲ့နေရာတစ်ခုတည်းကတော့အချင်းတော်ပါ။သူ့လိုလူကိုနေအိမ်အခြေချုပ်ချထားတာလိုမျိုးအကျိုးခံစားခွင့်တွေဘာမှမပေးတဲ့ဘူး။အချီကိုလက်စာရဲမှုချုပ်ဟောင်းတူဖြစ်ပြီးအာဂျင်တီးနားစစ်အာဏာရှင်အုပ်ချုပ်ရေးကာလအတွင်းမှာလူခွင့်ရေးချိုးဖောက်တဲ့ပြစ်မှုအမြောက်များကျူးလွန်ခဲ့တာကြောင့်2006ခုနှစ်ကထောင်ဒဏ်တသက်တကျွန်းကြာခံဖို့အမိန့်ချမှတ်ခံရသူဖြစ်ပါတယ်သူကမကောင်းဆိုးဝါပါဒီလိုမကောင်းဆိုးဝါလွတ်မြောက်နေတာကိုဘလို့မှတွေးကြည့်လို့မရဘူးအချီကိုလက်စ်ကိုအချက်ပြလျက်စစ်ကရိယာတက်စင်မှုလိုအပ်မှာဖြစ်ပါတယ်။တရားရုံးဆုံးဖြတ်ချက်ကိုလူခွင့်ရေးအဖွဲ့အစည်းတွေနဲ့နိုင်ငံရေးအဖွဲ့အစည်းတွေအများပြားဆန့်ကျင်ရှုံချခဲ့ပြီးတနိုင်ငံလုံးဆန္ဒပြဖို့တောင်းဆိုလိုက်ပါတယ်။အချီကိုလက်စ်ဟာအသက်88နှစ်ရှိပြီဖြစ်ပြီးဖက်ဒရယ်အချင်းတော်မှာအသက်အကြီးဆုံးအချင်းသားဖြစ်ပါတယ်။သူဟာစစ်အာဏာရှင်စနစ်ကျင့်သုံးခဲ့တဲ့1986-1983ခုနှစ်မှာအစိုးရနဲ့သဘောထားကွဲလဲသူတွေကိုညမနှိပ်ဆက်တက်ဖြတ်ပြီးဖိနှိပ်ထုတ်ချခဲ့တဲ့အုတ်ချုပ်ရေးရန်ရရဲ့ပြရုပ်ဖြစ်တတ်မှတ်ထားခြင်းခံရသူဖြစ်ပါတယ်။ La familias que viven နေအကျေကျုပ်ကြခံစင်မှာသူ့နားမှာနေတဲ့စေအုတ်ချုပ်ရေးစနစ်ရဲ့တားကောင်ဖြစ်ဖမ်းဆီးခံရသူတွေရဲ့မိသားစုတွေကသူတို့ဘမရှိနေလဲသူတို့မျိုးတွေဘယောက်နေလဲဆိုတာသူသိပါတယ်။သူတို့တွေစိတ်ထိခိုက်ရတယ်။စိတ်နှောက်ယှက်ဖြစ်ပြီးနာကျင်ခံစားရပါတယ်။ဒီလိုဖြစ်သွားတာကအံ့ဩစရာကောင်းပါတယ်အခုကျမတို့ရှေ့နေတွေနဲ့အာဂျင်တီးနားလူခွင့်ရေးအဖွဲ့အစည်းတွေကဒါကိုတားဆီးဖို့နဲ့နောက်ကျောင်းပြန်လည်နိုင်ဖို့နှိမ့်လိုက်ချနေပါတယ်